ဟောစီတို့စကိုင်းမြို့မြတ်ဆရာအကြောင်းတိုင်းမှာသာသနာ့ဘင်္ဂါရတော်မဏိကျော်အရှင်စန္ဒသူရိယအာ၎င်းဤဆရာတော်ဘာရာရာတိလာနာနာဘိဝန္တအရှင်သူမြတ်မှာစာရောင်းဆောင်မှာမေးမြခြင်းအမှုပြေပြုပေးတော်မူပါယံဘုရားရွေးတော်ရိုတင်လေးသားတော်လျှောက်ထားပါလေဗျာတာမဏိကျော်တတိယကုတ္တဆူရစင်စန္ဒလူရီယာလင်္ကာရကိုခေါရကနိကေဓမ္မပရပါဠိတော်မှာလာရှိတိလူတို့ကျင့်အပ်သည့်ချမ်းသာကြောင်းတရားများကိုဒီနေ့မေးမြန်းပေးပါခေါရကနိကေဓမ္မပရပါဠိတော်မှာလူတို့ကျင့်အပ်သည့်ချမ်းသာကြောင်းတရားများမြတ်စွာဘုရားဟောကြားတော်မူခဲ့တယ်ခါတပားမှာမြတ်စွာဘုရားကဟိမွန်တာရဲ့တောကြောင်တကြောင်မှာတရင်တော်နေတော်မူတယ်ပိတ်ပြီးတော့ပြောလိုက်တယ်တဲ့တရားဆွေးနွေးစရာအကြောင်းရှိဘူးငါဒီတိုင်းပဲဩဝါဒပေးမယ်ဆိုမှဘုရားကတရားစကားမိတ်အဲ့ဒီတရားစကားကလောကလူသားများလိုက်နာကျင့်သုံးအပ်သည့်ချမ်းသာဖို့ရာအချက်၁၂ချက်အရေးကြောင်ပေါ်လာလို့ရှိရင်မိကောင်းဆွေကောင်းတငယ်ချင်းကောင်းရှိတာချမ်းသာဖို့ရာအကြောင်းတစ်ခုလူပဲဖြစ်စေရမ်းပဲဖြစ်စေနှစ်သက်ရောင်ရဲကျင်းနေတတ်တဲ့စိတ်ရှိရင်ချမ်းသာတစ်ခုတနေ့မှတည်ကြရမတည်ရမဲ့နေ့မှအာကုအထာကုသိုလ်ကောင်းမှုရှိတယ်ဆိုရင်အဲ့ဒါချမ်းသာတစ်ခုစသည်ဖြင့်မိဘကျေးဇူးတည်တဲ့လည်းချမ်းသာတစ်ခုဒီလိုလေးဒီဘုရားကဟောသွားအဲ့ဒီစန္ဒချက်တဲမှာနောက်ဆုံး၄ချက်ကိုငါရှင်သန္ဓတုရိယကိုမေးမြန်းပေးပါငါရှင်သန္ဓတုရိယအနေဖြင့်လူအများလိုက်နာကျင့်သုံး၍တကယ်လက်တွေ့ကျင့်သုံးလျင်အကျိုးဖြစ်ထွန်းနိုင်သည့်ချမ်းသာ၄မျိုးကိုငါရှင်ကလူအများသိသွားအောင်ပြောကြားပေးလိုက်ပါငါရှင်ဒုက္ခယာဝသရာနိလံဒုက္ခတတပဋိဋ္ဌိနာသူကောမင်းညာယပတိလာဘောဘာမဏအာကရဏဒုက္ခံလောကေထင်ရှားစုပွန်ယခုကြောင့်ဒီလူပုံဒါနဤလောက၌သီလံ၅ပါးရှင်ပါစားထားပြီးများများစင်စင်ကိုချင်းသီလသည်ယာဝဇရာငယ်စဉ်တောင်ကြီးအာကလေးမှဖြစ်ဖြစ်ခြင်းစရာနှင်းအောင်ဒုက္ခံကြလေကောင်းတဲ့ဟောင်းတိုင်းသိ၍စနစ်မကွဲမပင်မဆော့တကယ်ကောင်းသည့်ချမ်းသာကြောင့်ပါမေလီပဋိထိန်တာမြဲမြံခိုင်ခန့်အရှိချမ်းနှင့်တည်တံ့၍နေသောတတ္တလောကောလောကီနလီထင်ရှားသရာတရားသည်ဒုက္ခခူရောနှောင့်ပါအရာရာဝဲနှဖျားစုပေါင်းချမ်းသာကြောင်းပါမိသည်ပညာယလောကောလောကီနလီထင်ရှားပညာတရားကိုပတိလာဘောအယုတ်ကြီးရဲ့ရေကန်ကန်လုံလာဆွမ်းဖြင့်တက်လံပန်းနှင့်အရာယူခြင်းသည်ဒုက္ခခူရောနှောင့်ပါအရာရာဝဲနဗျာစုပေါင်းချမ်းသာကြောင်းပါပေသည်ပါမာနံယောမသောတဟောယတံမူအကုဒောစုစုတို့ကိုအာကရဏံလုံးဝပြောင်းစရာရှောင်ရင်တမမြုပ်မလုံခြင်းဒီဒုက္ခဒုက္ခအလုံးပြုတ်ပြုတ်ပြုံးသည်ဖြင့်ထိုင်ဆုံးမှန်စွာချမ်းသာကြောင်းဖြစ်ပါပေသည်တည်းစီစဉ်ခொနည်းရစောင်းတောင်းနေကျော်တို့ဟာသာသနာတော်ကြီးအတွန်းရှည်စွာတည်တံ့ခိုင်မြဲစေရန်ဤတန်တဲ့အတ္တပရနဝအကျိုးတဝါစေသောငါရှေးဖို့နိုင်တော့ပရိယတိပရိပတိလုံငန်းများဆက်လက်အားထုတ်နေနေထိုင်ကြရန်မာဒီတို့ကိုကိုစားပြု၍မာနေမျိုးဝေယယာမယာကင်းကြောင်း၌အေကမဟာပါဏိတအေကမဟာတရမဇောတိကပရိယတိသာသနာဟိတတကြတိဟာတိကြဓမ္မစရိယအတိကြီးဩဝါဒစရိယဆရာတော်ဗာရဏဩဝါဒတိဘိဝန္တာဆရာတော်ဘုရားကြီးမ
ဩဝါဒနုဒါနီပေတော်မူပါရာနှင့်ကုသိုလ်ပေါင်းမှုစုစုကိုရေချဲချအမြပေးပေးပါရာဘုရားရဲ့တော်ယိုသည်လေးသောစွာရှောက်တာအပ်ပါれဗျာကနေ့ဒါနနာတော်နှင့်2566ခုနှစ်ကောဇာတက္ကတိ1384ခုဒဗုဒ္ဓလဆန်ရှိရနေ့မန္တလေးမြို့ဝိရိယတိဒါနနာဣဒအသိဉ္ဇီယကျင့်ပါခဲ့တဲ့82ကြိမ်မြောက်ပြာဒိုလတာမဏိစာရိယမေကံမှာအောင်ပန်းဆင်တော်မူကြတဲ့သာသနာအာဇာနီအရှင်ကောင်းရှင်မြတ် 1480 လူအားဂုံပြုပူဇော်ပြီးတော့ဆောင်လက်မှတ်များနဲ့ဆုမြတ်ချင်းနဲ့သာသနာ့နှုတ်ကသာသနာပူဇာမဟာဓမ္မတပည့်မှာဩဒါစီယာဆရာမြတ်ကြီးများရဲ့ကိုစားဘုန်းကြီးများကဩဝါဒလေးခတ်တူတူလေးပေးလိုပါတယ်ဘုန်းကြီးတို့သာသနာတော်ဆိုတာဘုန်းကံကြီးမားတော်မူတဲ့မြတ်စွာဘုရားတည်ထောင်ထားခဲ့တဲ့သာသနာဘုန်းကံကြီးမားတဲ့မြတ်စွာဘုရားတည်ထောင်ထားတဲ့အလွန်အလွန်ဆင်တန်းမြင့်တဲ့သာသနာဟာဘုန်းဆရာကံစားရှိကြတဲ့ပုဂ္ဂိုလ်ဒီမှသာလျှင်ကြီးညိုခွင့်ကိုယ်ွယ်ခွင့်စီကပ်ခွင့်အားပေးဆောင်ရှောက်ခွင့်ရနိုင်ကြဒီသာသနာတော်တည်ထောင်နိုင်ရဲ့အတွက်ဘုန်းကြီးတော်များစွာဘုရားအလုပ်သိကြတဲ့အတိုင်းဒေသင်ကျင်းကဘာတဲ့ကာလအတွင်းမှာအလုံးအလုံးအဟောစရာကောင်းတဲ့ဒါနပါရမီသီလပါရမီနိက္ခမပါရမီစတဲ့ပါရမီစေဝါဆွန်နင်းငါပါစီရသုံးပါဘုရားပြကြောင်းတရားကောင်းတရားမြတ်တွေကိုအသက်ကိုပင်ဆွတ်လွတ်ပြီးတော့ပါရမီတွေဖြစ်ကျင်နေရတဲ့အတွက်ကြောင့်ဘုရားဖြစ်သူရောက်ဘုရားဖြစ်လို့ဒီသာသနာကိုတည်ထောင်ထားနိုင်တာဒါမှမဟုတ်ဘုန်းကြီးတို့ကိုရင်တို့အနေနဲ့တကယ်ဘုန်းကကြီးမားတော်မူတဲ့မြတ်စွာဘုရားရဲ့သာသနာတော်ကိုထမ်းဆောင်ခွင့်ရတာမို့အလုံးအလုံးဂုံယူကြရကောင်းဂုံလည်းဂုံယူကြရမြင့်မြတ်တဲ့လုပ်ငန်းဆိုတာမြင့်မြတ်တဲ့စိတ်သက်ရှိတဲ့ပုဂ္ဂိုလ်တွေပဲလုပ်နိုင်ကြမြင့်မြတ်တဲ့စိတ်ထားရှိမှသာလျှင်မြင့်မြတ်တဲ့လုပ်ငန်းတွေလုပ်နိုင်ကြခနေ့အောင်မဆင်တော်မူကြတယ်သာသနာအာဇာနီအလောင်းနေရာလေးရှင်သာမဏေတွေတထောင်ကျော်အားရစရာကျေနပ်စရာကောင်းလိုက်တယ်တကယ်ဖရာဟောပါဠိတော်ကြီးတွေလေးလာရခဲ့တဲ့အမတန်မွန်မြတ်တဲ့ပိဋကတော်ကြီးတွေကိုအသက်အရွယ်နဲ့မလိုက်အောင်တကယ်ကိုအစဉ်တန်းမြင့်မြင့်နဲ့စီဖို့ပြီးတော့ယခုလောအောင်မန်းစင်တာဖြစ်တဲ့အတွက်ကြောင့်ဘုန်းကြီးတို့ဩဝါဒစီရဆရာတော်ကြီးတွေရောအသင်းရဲ့ကိုယ်ွယ်ခံဆရာတော်ကြီးတွေရောပုစကဆရာတော်တွေရောကိုရင်တော်အလုံးကိုလေးလေးနဲ့နဲ့ဂုံပြုပါတယ်ထိုနည်းတူစွာပဲပရိယတိသာသနာ့ဣဒအသိဉ္ဇီရဲ့ဥဆောင်မှုနဲ့သာသနာရေးအားပေးကြတယ်တရားဓမ္မအပေါင်းသူတော်ကောင်းတို့ကလည်းကိုရင်တို့ရဲ့ဇွဲလုံးလာဝီရိယတွေပညာဂုံတွေတမာတိဂုံတွေကိုလေးလေးနဲ့နဲ့ပူဇော်နေကြတဲ့အချိန်ဖြစ်လို့အမတန်စက်တည်မင်္ဂလာရှိပါဒါမှဘုန်းကံကြီးမားတော်မူတဲ့မြတ်စွာဘုရားရဲ့သာသနာတော်ကိုဘုန်းကံရှိတဲ့ပုဂ္ဂိုလ်တွေဒါလည်းချင်းမြောက်ခွင့်ဆောင်းရှောက်ခွင့်အားပေးခွင့်ရကြဘုန်းကြီးတို့ကိုရင်တို့အားလုံးဟာရှင်တော်ဘုရားရဲ့တန်ဖိုးကြီးတဲ့သာသနာတော်ကိုဆက်လက်ထမ်းဆောင်ခွင့်ရတဲ့အတွက်ကြောင့်အင်မတန်ကံကောင်းကြတယ်လို့ကိုရင်တို့အနေနဲ့နေ့စဉ်နေ့စဉ်သတိရပြီးတော့ဒီသာသနာတော်ကြီးတီထွန်းတဲ့တီထွန်းအောင်တောက်ပတဲ့တောက်ပဆက်လက်ကြိုးစားကြပါအလေးနဲ့တိုက်တွန်းပါလေအဲ့တော့ရှင်တော်ဘုရားရဲ့သာသနာဟာအချင်းချင်းပြောမယ်ဆိုလို့ရှိရင်သီလနဲ့ပညာနှစ်မျိုးကိုခြေခံပြီးတော့တည်ထောင်ထားတဲ့သာသနာဒါမှမဟုတ်သီလနဲ့ပညာဟာလောကမှာအမြတ်ဆုံးပဲတဲ့သီလပညာနံပနလောကသမိအကမခာယတိတိရခံသောဏဒန္တတုံးမှာလာတဲ့စကားရ
ဒါလေးနည်းနည်းလေးချက်ပြောမယ်ဆိုရင်သုံးနှစ်တဏ္ဍာဘုံနာကြီးကစံပါမျိုးကိုအပိုင်စားရတယ်မျိုးစားကြီးအဲ့လိုမျိုးစားကြီးတရားဗိဉ္စဒရာဘယင်ကသူ့ကိုမျိုးစားခန့်ပြီးတော့ထားတယ်ဒီသုံးနှစ်တဏ္ဍာဘုံနာကြီးကဘယ်လိုလုံးမုံနဲ့တကွာအချမ်းရံကျန်းနေကိုလည်းကြာကြာနာနာတက်တယ်ဒါကြောင့်မို့သူစီမှာနိခံပြီးတော့ပညာသင်ကြားနေကြတဲ့တပည့်တွေကလည်းအများကြီး တနေ့ကြတော့မြတ်စွာဘုရားစံပါမျိုးကကရာယေကန္နာကတောရာကြောင်းကိုတံဃာတော်တွေနဲ့ကြွလာတာကိုစံပါမျိုးသူမျိုးသားတွေကတိတဲ့အတွက်ကြောင့်မို့ဘုရားဖူးတရားနာဆိုညနေပိုင်းမှာတွားကြအဲ့ဒီအကြောင်းကိုသောနာဒန္တဗုံနာကြီးကတိတဲ့အခါကြတော့မြတ်စွာဘုရားထံတွားလို့တဲ့စိတ်တွေဖြစ်အဲ့တော့သောနာဒန္တဗုံနာကြီးကဗုဒ္ဓကိုကိုးကွယ်တဲ့ပုဂ္ဂိုလ်မဟုတ်ဘူး ဘုရားဘာသာမဟုတ်ဘူးဒါပေမဲ့လို့ဘုရားရဲ့အကြောင်းတွေကိုကြည်ချပြီးတော့ကြည်ညိုနေတာတွေးကျင်နေတာအဲ့တော့ဘုရားရောက်လာတဲ့အချိန်မှာတိတ်တိတ်ဆိုင်ဆိုင်သူ့စီကိုရပ်ဝေးကတကယ်ဗေဒင်ပညာတတ်ကြတဲ့ဗေဒင်ကျန်ဗေဒင်သုံးပုံနဲ့တကွာအချမ်းရံနေကျမ်းများစွာတွေကိုတတ်ကြတဲ့ပညာတတ်လွတ်လင်အမျိုးသားငါးရာလည်းပဲသောနရဏပုံနာကြီးကို မျိုးစားကြီးကိုဂါရဝပြုဖို့ရောက်နေကြတဲ့အခြေမြတ်စွာဘုရားသွားမယ်ဆိုတော့သူတို့လည်းပါသွားတယ်ဒါချုံကြတာပါအဲမြတ်စွာဘုရားတန်ရောက်တော့မြတ်စွာဘုရားတန်သွားပြီမယ်လို့တစ်ဖက်ကဘုရားကိုသူမတန်ခူးကျင်နေတယ်သူလည်းမတန်ထင်ရှားကြော်ကြတယ်လောကဘက်ကလည်းပဲဒီမျိုးကြီးကိုပိုင်စားရတဲ့မျိုးစားကြီး ပညာရေးဘက်ကလည်းပဲဒိဋ္ဌိကျက်တတ်တဲ့ဆရာကြီးသူတို့ဗြဟ္မဏလောကမှာအလေးမြတ်ထားရတဲ့ပုဂ္ဂိုလ်တယောက်ကညဘုရားတန်သွားမယ်ဆိုတော့အားလုံးကစိတ်ဝင်စားကြသူကိုယ်တိုင်ကလည်းဖျားကိုသိပ်ဖူးခြင်းနေတယ်ဒါပေမဲ့လို့တစ်ဖက်ကဆူရင်ကငါ့ကိုတဲ့လူအများကတကယ်ပညာတတ်တဲ့ပုံနာကြီးလို့ဒီလိုအထင်ကြီးနေကြ ဖယားတန်ရလို့ဖယားကငါ့ကိုငါမဖြေနိုင်တဲ့မေကွန်မြန်မေးလိုက်လို့ရှိရင်တဲ့ငါမဖြေနိုင်ခဲ့ရင်လူသားထဲမှာငါအဆက်ကွဲမှာတစ်ဖက်ကလည်းဒါဆိုရင်လေတစ်ဖက်ကလည်းသိသွားခြင်းနေတယ်ဖယားစီဒါနဲ့နောက်လိုက်နောက်ပါခုနကပညာတတ်အမျိုးသားငါးရာနဲ့မြတ်စွာဘုရားတန်သွားတယ်ဖယားကတကူတော့နဲ့သိနေတယ် သောနန္ဒဘုံနာကြီးသူစိတ်ထဲမှာတောကတွေဖြစ်နေတာသူမဖြစ်နိုင်တဲ့မေကွန်းကိုမြတ်စွာဘုရားကမေးလိုက်ရင်ငါတို့လူလေကောင်မှာရှက်ကွဲလိမ့်မယ်ဆိုတဲ့ဒီတောကဖြစ်နေမှာမြတ်စွာဘုရားကသိတယ်အဲ့တော့မြတ်စွာဘုရားတန်ရောက်တဲ့အခါကျတော့ဒီပြင်ဒီပြင်ယန္တနာသုံးပါးရှိတဲ့ကိုယ်ွယ်ကြတဲ့ဗုဒ္ဓဘာသာဝင်မျိုးသားမျိုးသမီးတွေကလည်းအများကြီးရောက်နေတဲ့အချိန်ဟောသောနန္ဒဘုံနာကြီးနဲ့သူ့
ဒီကတော့ဘုန်းကြီးနဲ့သူ့ရဲ့တပည့်တွေရောက်လာလာကြတဲ့ဆိုတဲ့တည်င်းကတမောချင်းပြတ်နေပြီးတော့စိတ်ဝင်စားလာလိုက်ကြတာပြည့်တတ်အများကြီးဘာလို့မြတ်စွာဘုရားသောဏနာဘုန်းကြီးကနီးခေါ်ပြီးတော့တခါကြီးသောဏဒန္တာတဲ့တခါကြီးတို့ဗြဟ္မဏလောကမှာပညာရှိသူတော်ကောင်းဆိုတာကိုဘယ်လိုအင်္ကာဒီနဲ့တတ်မှတ်ပါတယ်လို့မြတ်စွာဘုရားကမေး အဲ့တော့သနရဏဗုဒ္ဓကြီးအရှိဗျာအဲ့ဒါဒီပြီးတော့ဗြဟ္မဏပုံနာရည်ရဲ့လောကမှာနံပါတ်၁မိဘဖဘက်ကမျိုးရိုးစင်ကြရနံပါတ်၂ရုပ်စင်းငါချုံးမလှပါရနံပါတ်၃ဗေဒင်၃မုံနဲ့တကွာအချမ်းရန်ကျန်းနေကိုကြောက်ကြနာနာတက်မြောက်ရမေးတဲ့နံပါတ်၄ကကိုကျင်းသီလစာရိတ္တကောင်းရနံပါတ်၄ကနမငါးကဗြဟ္မဏရည်အလေးပြုတဲ့ ပညာအစင်တန်းဒုတိယအစင်တန်းတော်၎င်းတတိယအစင်တန်းတော်၎င်းအနည်းဆုံးအကျုံးဝင်ရမယ်တင်ငါးချက်နဲ့ပြည့်စုံလို့ရှိရင်ပညာရှိသူတော်ကောင်းတို့တတ်မှတ်ပါတယ်လို့သောဏဒနာဘုရားကြီးကလျှောက်ဒါမျိုးဆိုပြန်ကဒီလိုမေးလိုက်လို့ရှိရင်သောဏဒနာဖြေနိုင်မယ်ဆိုတာသိငါမသိတာကိုမြတ်စွာဘုရားကမေးမြန်းမေးလိုက်မှလားလို့စိုးရိမ်နေတဲ့စိတ်ဟာတခါတည်းလုံးမပြောက်သွားဘူး
ยาสวาบียาก็สิทธิ์เสร็จเสร็จเยลงไล่ตู่ติ่เดเมงงูเมไล่ตาสิทธิ์อะไรเตจั่วลาบิคนาหลูชอกเดดิงางานนูเนี่ยปิ่ซุงเยตะบี้รอดเปมนาโลกมาปัญญาชีตู่รอกองหลูตั้มมาบาเรเกตะกาชีไอ้งานမျိုးเดกะนัมเบอร์ 1 เจ็ดเดมิ้วยูกองญินสู่เดดิอะเฉ็ดโกเผ่บี้รอจันเนี่ย မျိုးရိုးကောင်းတာမကောင်းတာလူရင်းမဟုတ်ပါဘူးတဲ့ကျန်တဲ့ရုပ်ဆင်းငါချောမောလပါခြင်းဗေဒင်ကျန်ကိုချမ်းရံကျန်နေတဲ့တမ်းမြောက်ခြင်းကိုချင်းသီလကောင်းခြင်းကိုချင်းစာရိတကောင်းခြင်းပညာတတ်ချင်းဆိုတဲ့ဒီအင်္ဂါ၄ချက်နဲ့ပြည့်စုံခြင်းပညာရှိသူတော်ကောင်းလို့သတ်မှတ်လို့ရပါတယ်ကဲတခါကြီးအဲ့ဒီလေမျိုးတွေကရုပ်ဆင်းငါချောမောလပါခြင်းဆိုတဲ့ဒီအင်္ဂါ၄ဖယ်လိုက်ပြီးတော့ကျန်တဲ
Ya suka biar, biar. Kalau tuan tuan nak buat naya, ha, erat lepas. Yola ram la ram luye mau biar. Yola ram la ram luye mau. Jangan emak dong jangan biasa luye ye. Penyakit tu lakukan tu, tama ni mari biar. Kalau di luar luye ye, jangan dong je tega. Beri jangan degu, cian yang jangan. ตั้งยาวเชิงสุดละเพื่อบีรอเจ้าเนี่ยตีละก็จะตีละสาริดากองเจี๋ยเป็นยาเด็ดเชิงสุดเด็ดตีงานเด็ดเชิงเนี่ยเบี้ยตรงยิ่งย่อเป็นยาสีตุรกรรมดูตั้งมาลุไม่ยากุลาลุสับบีรอไม่ได้เด็กกาจารอปนัยยาฮะทะเลยาบาร์เรียเบี้ยเบี้ยเจ้าเนี่ยลุยมอบาบูเด็ดเบี้ยเจ้าสาริลกิเป็นยาเด็ดยา พระนามของบ่าวดีรู้แล้วเปล่าไรเนาะตุนก็ไรไรเด็กคนนั้นเป็นยาเด็กอายุตั้งไม่ยาทักกันเว้ยเชื่อใจไปรู้เรื่องอะไรเชื่อเรื่องมาเปล่าเรื่องน่ากลัวก็ไม่ได้ยินละจนเราดูยุ่ยดูเชื่อใจก็คงเชื่อสิ่งนี้ละสุดเลยก็จะก็คงว่าเราใหญ่กว่าไอ้เจ้ามาดูเรื่องเยอะจังเลยไม่ชอบยาแกแต่กันจีที่เป็นอะไรก็แต่กันจีเป็นเสียมาละอาพี่อาเป็นเสียมาละรู้ไม่หรอ เดี๋ยวเราไปเชื่อมันเลยตอนนั้นเราบอกนายยี่อะไรรู้ว่าเจ้าบุญเล่นในปอบีเราอามังโน่เด็กอาจารย์ได้จ้าวะยี่ยี่เล่นหาเจ้าอะไรน่าทำใจมาเอาเราเห็นตัวจ้าเลยเห็นตัวเลยก็จ้าวตอนนั้นเราบอกนายยี่อะดูเนี่ยมันละมันแก่มาไทยนี่เด็กดูดูเอี้ยเอ็งก็กล้าสุดเลยมีดาบไปเราตอนนั้นเราบอกนายยี่อะ เฮ้ยไม่รู้เลยงานเป็นอะไรที่จะมาไม่รู้งานยาเรียมางานดูเองก็กล้าแล้วยุ่งละสิ่งละอ่ะไม่ใช่บ้าบุเสียยี่ดูเองก็กล้าชอบจะมาล่าสมาร์ไปอ๋องานดูยังงานดูเองก็กล้างานนั้นมาไม่ทันงานนั้นมามีบ้ามีอยู่เอ็มดังเส้นเจ็ดดังเส้นเลย ไปเรียนต้องบ่งเนี่ยแต่ว่าเชียงยันเจ้าเนี่ยกูเลยเมนูเด็ดปูวีรอดได้เดือดสุดละเมนูเล็กขนาดละสุดละฮะเล็กขนาดนี้เสียงยี่ดูเองก็ก้าฮะอยู่เลยชอเร่อยู่เลยกลางเน่ล็อกอีเป็นยาเร่เล็กแต่ดีถ้าจะนอนดีบารีอีเอ็ดิงาดูเองก็ก้าฮะกูจะสาริดารีพี่บีรอโอไลด์ดีไลด์ตุ้มยาเจสีไลโค ตัวนั้นมีอะไรไล่เปลี่ยนมาตัวนี้อะไรดูเขาอย่างออนไลน์เนี่ยอะไรชอบเยอะเด็กกองได้เด็กยาเด็กจะมุ่ยเสวารีต้องสร้างในเด็กสูบีต้องสร้างบีรอกูจะสร้างได้เด็กเปลี่ยนในรูเสียงมันตัวชิมอันที่อากงละเปล่าเป็นยาเด็กได้เด็กเปล่าเป็นมีอยู่เด็กกองเด็กกองเด็กเปล่าเป็นยุ่งเส้นอะไรชอบเด็กชอบเด็กกูจะสร้างได้ กูจะตีละเปลี่ยนเลยป้ามาเลี้ยงใจอะอัดเทนจีสิอะไม่ใช่บาบูเลยอะไรบนนี้ยังไม่ได้จอดดูได้ไหมเรียบเชียร์ละมาดูเองก็ได้ไอ้ที่เรามาเก่งเนี่ยกูโดนดูสิไอ้ที่ชอบไปโดนลงนี่เลยกูจะตีละเรียบเปลี่ยนไปโดนยังกันนี่เลยสุดเลยเชียร์
ngadu engaga mimya de bogo de ya lo menu kho ma la lo so ma kho nai ma bu de ai ro loka ma tila ye pinya ye di na myo a mya so me ko jin tila pye nei de bogo de ya bu be do ma lu kaung lo ma kho u ko jin sa ri da pye nei de nga ba tila le do ma ma lo mu လူမှုကျင့်ဟုတ်တဲ့ဖောက်ပြက်နေတယ်စီကံဥပဒေတွေဖောက်ပြက်နေတယ်ဘလောက်ပဲပညာတွေတတ်နေတတ်နေဘလောက်ပဲမျိုးရိုးကောင်းနေကောင်းနေဘလောက်ပဲရုပ်စင်းငါတွေချောနေချောနေကိုကျင့်သီလမရှိတဲ့ပုဂ္ဂိုလ်ဟာလေးစားစရာမြန်လို့စရာမကောင်းဘူးထို့နည်းတူစွာပဲအစင့်မြင့်တဲ့ပညာအစင့်မြင့်တဲ့ပညာအစင့်မြင့်ပညာတွေကိုတတ်သိနားလည်နေတဲ့ပုဂ္ဂိုလ်ဟာဒါအမှန်တန်လူတော်ပဲလူတော်လူကောင်းဆိုတာလူတော်တယ်ဆိုတာတကယ်ကိုကုသိုလ်အကုသိုလ်မှခွဲခြားသည်တယ်လောကရဲ့အကြောင်းဓမ္မရဲ့အကြောင်းကိုကောင်းကောင်းသိပြီးတော့အကုသိုလ်ကိုရှောင်ကျင်တယ်ကုသိုလ်တရားတွေကိုကြိုးစားပွားများအားထုတ်တယ်ဆိုတဲ့ဒီလိုအတ္တိတရားတွေနဲ့မိမိဘဝရောမိမိရဲ့ပတ်ဝန်းကျင်ဘဝကိုရောမိမိရဲ့လူနေမှုအတိုင်းဝိုင်းကိုရောဘာန္တရမမပြုပဲနဲ့ဂုံကျက်တည်းရီတုတ်တက်ပေးအောင်လုံပင်နိုင်တဲ့ပုဂ္ဂိုလ်ဟာလူတော်ပဲအဲ့ဒါပညာတတ်တယ်ပညာတတ်တယ်ဆိုတာစတတ်တာနဲ့ပညာတတ်တာတခြားစီပညာတတ်တယ်ဆိုတာအခုလို့အကောင်းဆုံးအကြောင်းပြောတွေကိုရွေးချယ်ပြီးတော့သိနိုင်တယ်သိတတ်တယ်မကောင်းတာကိုကြိုးစားပြီးတော့ရှောင်နေကောင်းတာကိုကြိုးစားလုပ်တယ်ကိုကိုတိုင်းလည်းဒီတိုင်းလုပ်တယ်ကိုယ်ပတ်ဝန်းကျင်ဝင်လည်းဒီတိုင်းဖြစ်အောင်ဆောင်ရွက်ပေးအဲ့ဒီလိုပုဂ္ဂိုလ်မျိုးဟာလူတော်ပဲအဲ့တော့ကိုချင်းစာရိတ္တကောင်းရင်သီလနဲ့ပြည့်စုံရင်လူကောင်းအသိလိမ္မာဉာဏ်ပညာနဲ့ပြည့်စုံပြီးအကုသိုလ်ကိုရှာကုသိုလ်တရားတွေကိုကြိုးစားအားထုတ်နေရင်လူတော်တဲ့ဒါမှမဟုတ်လူတော်စေခြင်းလို့ရှိရင်ပညာအစစ်အမှန်ကိုရအောင်လုပ်လူကောင်းဖြစ်ခြင်းလို့ရှိရင်ကိုချင်းစာရိတ္တကောင်းရမယ်တပည့်တော်တို့ကိုရင်နေဦးစင်းနေဆိုလို့ရှိရင်လေကိုရင်နေထိမ့်သိမ့်ရမယ်သီလတွေကြိုးစားပြီးတော့ထိမ့်သိမ့်ဆောင်ချောက်ကြရန်တော်တွေလည်းပဲရန်တော်တွေထိမ့်သိမ့်ရမယ်သီလတွေယုတိမြန်လို့ဆိုတာထိမ့်သိမ့်ဆောင်ချောက်နေမယ်ဆိုရင်အမတန်တန်ဖိုးရှိတာအဲ့တော့တရားဓမ္မတွေအနေနဲ့လည်းပဲ၅ပါးသီလလုံးကြောင်အောင်ထိမ့်ဥပုံလေးတွေမှာ၈ပါးသီလ၉ပါးသီလစသည်ကိုကြိုးစားပြီးတော့ဆောက်ရောက်ထိန်းသိမ်းနေရဆိုဒီတရားဓမ္မတွေကဒါအပေါ်တန်တဲ့တရားဓမ္မအဲ့တော့ခုနတော့အကောင်းဆုံးအကြောင်းကျိုးကိုရွေးချယ်ပြီးတော့မကောင်းတာကိုရှောင်နေကောင်းတာကိုကြိုးစားပြီးတော့ဆောင်ရွက်တဲ့ပညာပိုင်းကလည်းပြည့်စုံနေပြီဆိုလို့ရှိရင်ဒီသီလနဲ့ပညာနှစ်ပါးဖယ်ပြီးတော့ဘယ်နည်းနဲ့မှလူတော်လူကောင်းတို့ခေါ်ဝေါ်တမုတ်လို့မရတော့မြတ်စွာဘုရားကဆက်မိတဲ့တရားကြီးတဲ့အဲ့ဒီကြံတဲ့နှစ်ပါးသီလကိုယ်ကျင့်သီလစာရိတ္တကောင်းခြင်းတကယ်မြင့်မြတ်တဲ့အလိမ္မာပညာအသိပညာရှိခြင်းဆိုဒီနှစ်ပါးဖယ်ပြီးတော့အဲသီလကိုဖယ်ပြီးတော့လူတော်လူကောင်းတို့တတ်မှတ်လို့ရသလားလို့မေးတော့အာမရဘူးဗျာတဲ့ထုံနေတူစွာပဲပညာကိုဖယ်ပြီးတော့သီလတစ်ပါးနဲ့သီလတစ်ပါးနဲ့ရောလူတော်လူကောင်းတို့ပညာရှိသူတော်ကောင်းတို့တတ်မှတ်လို့ရရဲ့ရမလားလို့မေးတဲ့အခါကျတော့ตนนนบุญญาญาอาติอติเลมัญญปัญญาดีปัญญาโหเผยธีละตะမျိုးเดเนเลเวปัญญาชิตุเรากองดูรอลูกองดูขอล้วไม่ยาบาวุเตอะดิธีธีละเนปัญญาหาอิมตันตัมโพจีเตอเนตาระนคุธรรมโหธีละปัญญานันปนะโลกตะเมยเอกเมฆายติโลกมาธีละเนปัญญาอเมยซุเมအဲ့တော့ဒီသီလဟာနံပါတ်1မျိုးနဲ့ပြောရင်သီလကစရဏပညာကဝိဇ္ဇာအဲ့တော့ဝိဇ္ဇာနဲ့စရဏပြည့်စုံတဲ့ပုဂ္ဂိုလ်ဟာချီးမွမ်းတတ်တယ်ကိုးကွယ်တတ်တယ်အားထားတတ်တယ်ယုံကြည်တတ်တယ်အဲ့တော့ဝိဇ္ဇာဆိုတဲ့ပညာစရဏဆိုတဲ့အကျင့်သီလဒါမရှိတဲ့ပုဂ္ဂိုလ်ဟာကြည်ညိုတိုက်လေးစားတိုက်တဲ့ကုံမမရနိုင်တခါဒီစကားနှလုံးကိုဒီသီလနဲ့ပညာကိုနောက်တဲ့စကားတစ်မျိုးနဲ့ပြောမယ်ဆိုရင်ပရိယတ်နဲ့ပฏิပတ်
တိလဆိုတာပฏิပတ်ပရိဒီပညာဆိုတာပရိယကိုကိုရင်တို့ပါဠိတော်ကြီးတွေတရာသိညုံနဲ့တကွတကယ်ကိုဇလုံးလာဝိရိယကောင်းကောင်းနဲ့စာပေတွေသင်ကြားလာကြရဒါတတံအတံပရိယတ္တိသာရဏပရိယတ္တိလုပ်ငန်းလေးကိုမစုံတန်းကျူးစာခဲ့ကြတဲ့ရှင်မြတ်တပတ်ကလည်းသီလတော်ကြီးတွေထိမ့်တာရသေးတယ်လူ့အကြောင်းတကားတကမားတွေမထိမ့်နိုင်တဲ့သီလတော်တွေကိုကိုရင်တို့လုံးချုံအောင်ထိမ့်ပြီးတော့မိဘတန်ရောစဉ်ဆွေမျိုးတန်ရောစဉ်ဒါတွေကိုဖြတ်အမတန်အပျော်ပါကြိုက်တဲ့အရွယ်တွေမှာအပျော်ပါတွေမလုပ်ဘဲနဲ့အကစားတွေမပါဘဲနဲ့ပရိယတ်နဲ့ပရိယတ်ဆိုတဲ့စာပေတွေဇကုတ်ဇကဲနဲ့ကြိုးစားအားထုတ်ကြဘုရားရှင်ပညာတော်မူတဲ့သီလသမာဓိပညာသိက္ခာ300ကျင့်မြတ်ကိုလည်းပဲကြိုးစားပြီးတော့ထိမ့်သိမ့်တော်မူကြတဲ့အတွက်ကြောင့်အရှင်ဘုရားများဟာသီလပညာနှစ်ပါးနဲ့ပြည့်စုံနေကြတဲ့အရှင်မြတ်တွေဖြစ်တဲ့အတွက်လူနာပြမတ္တဝါတို့ရဲ့ရှ िख ိုးတိုက်ကြီးညိုတိုက်အကုတိုက်တဲ့ဂုဏ်ရည်ချင်းတွေကိုယ်တော်တဏ္ဍာမှာအပြည့်အဝရှိပါတယ်အဲ့တော့ဒီလိုအပြည့်အဝရှိတဲ့ပုဂ္ဂိုလ်တွေပေါ်ထွန်းလာအောင်ပရိယတ်တိသာသနာဟိတအသင်းကြီးကတာမဏေဇာလျောင်းမေကံဆိုပြီးတော့စာမေးပွဲကျင်းပပြီးတော့သာသနာအာဇာနည်တွေရွေးထုတ်လာတာ82ကြိမ်ရှိသွားပြီနှစ်ပေါင်း82နှစ်ရှိလာအဲ့တော့အသင်းကြီးကစ조사ပန်းစားလုပ်တယ်လို့တရားဓမ္မတွေအားလည်းပဲဒီစာမွေးကြီးသမဏေကျော်တွေပထမဆုံးဒုတိယဆုံးအောင်တဲ့ပုဂ္ဂိုလ်တွေရောသမဏေကျော်ပွဲရကြတဲ့ပုဂ္ဂိုလ်တွေကိုရောအဲ့ဒီလိုလေးလေးမြတ်မြတ်နဲ့အင်တိုက်အားတဲ့ပူဇော်ကြတာဟာသာသနာရှိခန့်တည်တယ်ရဲ့အကြောင်းဖြစ်တဲ့အတွက်ကြောင့်အမတန်ဝမ်းမြောက်စရာကောင်းပါတယ်ဒါကြောင့်မို့အောင်မွေးဆင်တော်မူကြတဲ့ကိုရင်များသီလနဲ့ပညာကိုအမြဲတမ်းကိုယ့်ရဲ့တဏ္ဍာမှာတည်စေပြီးတော့အဖဘုရားသခင်ကိုရောင်မြတ်ကြီးရဲ့ဗုဒ္ဓဘာသာသာသနာတော်ကြီးနေရောင်လာရောင်ထွန်းပြအောင်ကြိုးစားတော်မူကြပါလို့တိုက်တွန်းရင်းဘုန်းကြီးရဲ့ဩဝါဒကိုညီကုန်းချုပ်ပါတယ်အလုံးသံဃာတော်ရှင်များကိုစိတ်နှပြကျမ်းမှာချမ်းသာစွာဖြင့်သာသနာတရေကောင်းများဗုဒ္ဓဘာသာသာသနာပြုပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပြည်လျင်ဘေးဒုက္ခကတိခြုံငင်းရပြတော်နိဗ္ဗာန်ချမ်းသာမြတ်ကိုလျင်မြန်စွာရလွေရောက်လွေမျက်မှောက်ပြုလွေနိုင်ကြပါစေကုန်တည်းအားလုံးရေစဲသုံးချအများတန်ပေးဝေကြရအောင်အားလုံးလိုက်ဆွေကြဤဓမ္မေပုံညံနိဗ္ဗာန်တတပစ္စယဟောတုအရှင်မြတ်တို့ဖယားတပည့်တော်တို့သည်ဗုဒ္ဓမြတ်စွာသာသနာတော်ကြီးရှင်ပင်ပြန်ပွားထွန်းကားပါစေခြင်းအကျိုးငါ၎င်းတပည့်တော်များ၏လူနတ်နိဗ္ဗာန်သုတ်တချမ်းသာရရရာကြကောင်းမှုပါရမီဖြစ်ပါစေခြင်းအကျိုးငါ၎င်းဗုဒ္ဓမြတ်စွာသာသနာတော်ဤအမြဲအရင်ဖြစ်သောပရိယတ်တိသာသနာတော်စီပင်ပြန်ပွားဆုံးကားပါစေဤတန်တံတား၍စင်ရင်ကျင်းပါအပ်သော82ကြိမ်မြောက်သာမဏေစာရိယမေဃသဘေ၌အောင်ဝဲဆင်တော်မူကြသောရှင်သာမဏေ1180တို့အားဂုံပြုလက်မှန်းနှင့်တကားလူဝဲဝတ္ထုစာအောင်စုအမျိုးမျိုးတို့ကိုအနှင်းပူဇော်တော်မင်္ဂလာတပင်ရှင်ရင်ကျင်းပရာဝဲ
Piyamushita Dangaro Ashimyatua Sambhazin Aranidakwa Achubwe Sabwe Dabwe Shabhyarugu Ludan Bhagoyi Uzo Bhagoyi Saam Suvapshi Imantarato Pwellamadho Nidakwa Saam Sumwe Dengansato Danavaduro Bhule Ludanya Bhagoyi Uzo Jabhagoyi Taranagondomba Abadila Kanyujindo Saudijalaya Medabhavana Gomyamjilaya Anumorana Ovaradiyarugo Yudhiswa Nayumadda Jabhagoyi Shimbaya Idolaya Bhutanyaswa Tadhanaroji Sivyambyambwa Tungaseya Yidandamdaya Ludanyayata Dhanakuta Sautijayata Tilakuta Vamyajayata Bhavana Kudu Samibhaji Nidakwa Saungsu Nidabe Aumyenswa Chepakna Yeyadwe Nemana Nyamana Sangyakya Jayata Vya Vesa Tathanabhyu Kudu Thoto Bhamsu Miyakamuroja Tabhirodhodi Kosainabhya Chanmachanajayue Pekinyankin Andarekinyabhjilaya Sivahosa Yaranashwemwe Chathayamemala Shabhyarone Pyasamjayabhaloi Bhauta Nyaswa Dhalanaroji Bhule Saradabho Doye Yusu Samsham Nainyaya Bhaloi Shembaya Pyupyu Dhamya Kamu Gulokam Siranadi Dukha Gade Chonyayama Nyanayvangu Yayan Ajya Akaungno Atavapan Chibhazedari Yanayakku Pyupyutamya Kamukudoi Apobhagagu Kozaungna Vaimansaungna Chaungsaungna Aizaungna Wenzaungna Lanzaungna Yakwasaungna Myozaung Yuazaungna Dozaung Dangzaungna Tadhanarozaungna Asashita Namya Naka Nabhamdo Adaka Kong Jezu Atuji Majada Ambiyapha Apoapua Sayadama Swimyumya Chidu Shimya Laga Yadinji Goti Thangyue Tadana Pyuja Jilayam Pawadapha Chantwa Kwanunyata Atendu Atenda Tadhanabhyu, Tadhanadhyayaka, Tadhanadhyayikamapa, Purogamdo Alaka,
chuyên chân nhà đời thống giới đẹp bông chuyên đi gồm nó có cụ tất đồ hà á lông đô hà lực hà âm nhà bế vui chà bà cô y âm nhà nhà yu cô sinh nhập chà chén ma chân đà quán đà chà đi chị già bà dê gông đô cú đô âm nhà âm nhà âm nhà yu đô mù già bà gông đô đà đu đà đu đà đu cú đô âm nhà âm nhà âm nhà yu đô mù già bà gông đô đà ตัมนาลิงกาละตัมนีโจสินสานะตุริยาอิทุปัตติกูกาละกะเนติมาลูจีอุเมฆายมาพาจาฤอุกราอิมาบวยบงโนออนะมาสักกะปีบายาเลซาสวาปาจาตัมนาลิงเมียวปริยัตติทานะหิตะเตญีมาจิมบะโตคุณะเสตะเนจิงยะทานะลิงกาละตัมนีโจสาละยอกเมฆันตวินเตติยะกงลูภิญออมเมยฤ tam ni cho quê ya sẽ gái chồng yêu nhớ tới nhà chồng đại mà xin san đa tu ri ai ở chỗ bà đi chế chỗ bà phía xin san đa tu ri ai lên ở ra đi xem gì nè miêu bài nhân san miêu nè mang gan chi hoa mẹ đồ u ai quen mẹ đồ đồ ý đi đâu mà hàng đông nhà sáu sẹt nè cô nè u đồ u la bi nè anh gan nè về hoa miêu cái bà đi phía thằng đó nhà con nó sẽ lấy cô này, nó rồi làm gì cho sẽ để cái anh gái này thuê, mà nó lấy nhiều, làm gì gái nhà mà đấy, nó sẽ cháu sẽ rồi bắt nó nó cái nó cũng bị thế biểu hiện, bây giờ nó bây giờ nó cũng không hay như cả, xin làm cái biểu cái bà đi nhà, thằng đó nhà sẽ lấy cô này, nó dùng làm gì anh gái này thuê, mà lấy đang đi là gì, cháu sẽ nhiều, dễ sử dụng. Yesu jao dhamma yarana jao siya ro u zino rata lingara go ubi dhe piu yu jao siya miu su gong ya yandai ga u zong ko u yandai ga ma do du du ma di ne le mitadiro yi pisya no ga go khan yu ga miyamiya do yaham jito jao si ga ba di jitu si siya ro miyama na sam yu mangan jiwa mangan jao siya ro varana vidura Mandalin Mio, Nansan, Chong Siaro, Parana, Nagaita. Mandalin Mio, Mahavidya, Chong Siaro, Parana, Visara. Chong Siaro, Yesu Ya. Yesu Chong, Dhamma, Yerana, Siaro, Parana, Zinorata, Lingarane, Sasha, Siaro, Mya. Sakai Mio, Sakai Dong Yo. Nyataja, Chong Dai, Taiti, Siaro, Parana, Lakana, Mahaji, Mahanayaka, Parana, Ilaka, Bihontane. Nāyaka, anu nāyaka, kanā vāsaka, sāsya siyaromya, chibadibhya. Shinsana duriya lingara di, yakune, khunasan na jimya, mahalimyo pariyati dhāna hita tema, chimbu chimba ato, tamnijo sāsya umbhika, tatiya singo, tatiya gondūpien, uchonswa, aumienghe vādibhya. Yakuaka, shinsana duriya lingara di, Sekarang kau itu, nyata jah cawang dah ini, periadi sabi mian, lila tenyuga, kenapa sekar, aku saja sih, tadana kau mian tu, tan sah leh siapa dia?